မင်္ဂလာပါခင်ဗျာ ABB ဤစိတ်ခွန်အားဖြစ်စေမည်ဟောပြောဝဲအစီအစဉ်တတိယမြောက်ခီးစဉ်အဖြစ်တောင်ငူပညာရေးကောလိပ်တွင်ဖွင့်လှစ်ထားရှိသောကတ်ယောဂထင်းချိုရေးစခန်းသို့တာဝန်ရှိသူများ၏ခွင့်ပြုချက်ဖြင့်2020ခုနှစ် AB လ22ရက်နေ့တွင်တွားရောက်ခဲ့ပါသည်ဆွေးနွေးပွဲတွင် ABB မှနှစ်သိမ့်ဆွေးနွေးပေးသူလည်းဖြစ်စာရေးဆရာလည်းဖြစ်သောဆရာမနှင်းပန်းအိမ်မှစိတ်ခွန်အားဖြစ်စေမည်အကြောင်းအရာများနှင့်မိမိကိုမိမိဂရုစိုက်နေထိုင်ရမည်ဆိုသည့်များကိုသူမ၏နှစ်သိမ့်ဆွေးနွေးပေးသူအဖြစ်လောက်ကင်ခဲ့ရသည့်အတွေ့အကြုံများသူမဘဝအတွေ့အကြုံများပေါ်အခြေခံ၍ဆွေးနွေးပေးခဲ့ပါသည်ဆွေးနွေးပွဲသို့ယောဂထိန်းချုပ်ရေးစခန်းတွင်နေထိုင်နေရသူ52ဦးနှင့်အတူတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်နှင့်အဖွဲ့လောအားပေးများရက်ွက်အုပ်ချုပ်ရေးမှူးများကျန်းမာရေးဝန်ထမ်းများတက်ရောက်နားထောင်ခဲ့ကြပါသည်အဲ့တော့ကျွန်တော်တို့ပုံသဏ္ဍာန်တစ်ခုနဲ့ကျွန်တော်တို့တွားပါဒီနေ့ဒီပွဲကိုခွင့်ပြုပေးတယ်ကျွန်တော်တို့ဒီအုပ်စုကြီးပိုင်းရောကျွန်တော်တို့ဒီတော်တော်ကိုယ်စားလှယ်တွေရောဗိုလ်လံတရားတွေကျွန်တော်တို့ဒီဌာနကနေအားလုံးကိုကျွန်တော်ကျေးဇူးတင်ကြောင်းအရှင်ဆုံးပြောပြရစီဒီကကျွန်တော်တို့ကိုစိတ်ဝင်တစားနေတကယ်လို့နားထောင်ခြင်းလေဆိုရဲစိတ်နဲ့အောက်ကိုစူးပြီးလာကြတယ်ဆရာမဆရာမတို့လည်းကျွန်တော်တို့ကျေးဇူးတင်ပါတယ်ဒီကျွန်တော်တို့လာတဲ့အဖွဲ့ကြီးနိုင်ငံရေးအကျဉ်းသားတရားခွင်ကြီးဆောင်ရှောက်ကြီးအသင်းABB ကဖြစ်ပါတယ်အဲ့တော့ကျမကကျမဘဝနဲ့ရှင်နဲ့ကျမတို့ကြမ်းတမ်းတဲ့ဘဝကိုကျွန်တော်တို့ဘယ်လိုချက်ခွန်းခဲ့တာလဲဒါကတော့ဆရာတို့ဆရာမတို့တွေအင်ကြံရောက်တဲ့အခါမှာလေငါတို့ quarantine center မှာငါတို့နေစဉ်အခါမှာအဲ့ဒီအဖွဲ့ကလာပြောသွားတဲ့စကားတချို့နဲ့ငါတို့ရှိခီးကိုအားမဖြစ်စေလဲဆိုရင်ကျမတို့လာရချင်းနေပါတယ်ဒါကတော့ဘဝရှင်နဲ့ပြုလို့အတွေ့အကြုံတူဘောမချက်တမ်းတွေတူကျွန်တော်ဖြစ်နေတဲ့အခြေအနေပေါ်မှာတွန့်ပြန်ပုံကြီးအတူကြည့်ကြတယ်ဒါမှမဟုတ်ကျွန်တော်တို့ဘယ်လိုဆောင်ရွက်သွားကြလဲဘယ်လိုပြုမူနေထိုင်သွားမလဲဒါဒီကနေ့ပြောမှာကျွန်တော်တို့အပြင်ကိုပို့အင်ပို့ရောပြန်ရောက်ရင်လူတွေထိုင်ကြတယ်ဒါလေးကိုကျွန်တော်ထည့်ပြီးပြောပြပါမယ်ငါတို့ရဲ့အမီးကိုလောကကြီးရှိကဘာယူရမလဲလို့အရင်ဆုံးတွေးတဲ့ကလေးအစ်မစီလောကကြီးကိုကိုကဘာအရင်ဆုံးဦးမြင်ရမလဲပေးရမလဲလို့တွေးတတ်တဲ့ကလေးဖြစ်အောင်ပြုစုပြုဖော်ပေးရတယ်။ဒါ့အပြင်လူ့ဖွဲ့စည်းရှိတာဘာရမလဲလို့တွေးတဲ့ကလေးဖြစ်အောင်ပြုစုပြုဖော်ပေးရပါမယ်။လူ့ဖွဲ့စည်းကိုကိုကဘာဦးမြင်ပေးရမလဲဆိုတဲ့အတွေးဝင်အောင်ပြုစုပြုဖော်ပေးရ။အတိတ်ရားတွေကလည်းလူ့ဖောင်းကြီးစလာအားလုံးကြည့်ကြပါစို့